ရွှေဖင်းညီနောင်မင်းနှပါနဲ့တောင်ပြုံးရဆောင်အကြောင်းတင်ဆက်ချင်ပါတယ်။ရွှေဖင်းညီနောင်တို့ဟာအနော်ထာမင်းထံမှရန်သူနယ်မြေအတွင်းစီကိုလှုပ်ဝက်ထိုးဖောက်ဝင်ရောက်ရတဲ့အထူးစစ်တီတော့ဖြစ်တော့မှုထမ်းခဲ့ရပါတယ်။သူတို့ဟာတရုတ်ပြည်ဥတီဘွားရဲ့ကိုရံတော်အဆောင်လျှောက်တပ်တွေကိုလှုပ်ဝက်ထိုးဖောက်ပြီးဥတီဘွားရဲ့ခန္ဓာကိုယ်ပေါ်မှာထုံးပြူနဲ့မြင်းသုံးချောင်းဆွဲနေရာပေါ်မှာလည်းအနော်ထာမင်းကြီးရဲ့ရဲစခန်းကိုရေးထားခဲ့တယ်လို့အဆိုရှိပါတယ်။ဒါတွေကြောင့်အင်အားစံပကကြီးမားလာတဲ့တရုတ်တပ်နဲ့တရုတ်ပြည်တို့တောင်ကြောက်ရွံ့လာပြီးမြန်မာတို့နဲ့ငင်းချမ်းရေးစာချုပ်ချုပ်ဆိုခဲ့ရပါတဲ့။ဗကံပြည်ဥတီဘွားတို့အကြောင်းအရေးပေါ်ဒူကြီးတော်ပုံမှာအောင်မြင်စွာအမှုတော်ထမ်းခဲ့ပြီးနောက်ပိုင်းမှာတော့ညီတော်နှစ်ဦးအောင်ကွပ်မျက်ခံခဲ့ရပါတယ်။ဘာလို့ကွပ်မျက်ခံခဲ့ရလဲဆိုတော့မန္တလေးမြို့ရဲ့မြောက်ဘက်တောင်ပေါ်ရုံးအရက်မှာတည်ထားမဲ့စေတီတော်တစုထပ်ပနာဆောက်လုပ်မဲ့နေရာမှာသူတို့ညီတော်ကပါဝင်ဖို့ညှင်းပယ်ခဲ့တာကြောင့်ရာဇမန်ရှာခြင်းခံခဲ့ရတယ်လို့ရေဘူးရယူဆရပါတယ်။သူတို့ညီတော်နှစ်ဦးပေါ်အညှိုးတေးထားရှိသူတွေဟာဇေဒီမှာအုံနဲ့ချက်စာနေရာကိုအနော်ရထာမင်းမြင်သာစေဖို့အလွတ်ထားခဲ့ကြပါတဲ့။အနော်ထာမင်းဟာအမှုတော်အမှုလာကိုစုံစမ်းကြားနာစစ်ဆေးတော်မူပြီးမှတော့ညီတော်နှစ်ဦးကိုအမိန်တော်မနာခံတဲ့ပြစ်ဒဏ်မျှပေးဖို့ရစသက်အမိန့်ချခဲ့ပါတယ်။ဒါပေမဲ့ညီတော်နှစ်ပါးဟာပြစ်ဒဏ်အစားသေဒဏ်ခံခဲ့ရပါတယ်။ညီတော်နှစ်ဦးကိုတတ်ဖြတ်ပြီးတဲ့နောက်မှာအနော်ထာမင်းရဲ့ဖောင်တော်ဟာရွှေရှနာမရပဲရက်တန်နေပါတယ်။အဲ့ဒီမှာနယ်ရင်းပညာရှိပုံနှဖြူပုံနှမဲတွေကရွှေဖြင်းညီနောင်တို့ဟာအနော်ထာမင်းကြီးကိုတစ္ဆာဆောင်တည်မှုထမ်းခဲ့ပေမဲ့မတရားပစ်ပေးခံရပြီးနတ်ဘုရားပြောင်းသွားတာကြောင့်မကျင်တဲ့ချက်ကိုဖော်ပြတဲ့အနေနဲ့တော်ဝင်ဖောင်တော်ရဲ့တမောက်ကိုဆွဲကန်ထားသလိုဖောင်တော်ဟာရွှေလျားမရဖြစ်နေတာလို့ရှောက်တင်ခဲ့ပါတယ်။အဲ့ဒီလိုရှောက်တင်တဲ့အခါအနော်ထာမင်းဟာရွှေဖြင်းညီနောင်နှစ်ပါးကိုရည်စူးပြီးနတ်ကွန်းကြီးတစ်ခုစောက်စေပြီးလူတို့အားထိုညီနောင်ကိုကိုးကွယ်ပန်းစားစေခဲ့ပါတယ်။ခုဆိုရင်မန္တလေးမြို့မြောက်ဘက်14ကီလိုမီတာအကွာမှာရှိတဲ့တောင်ပြုံးရွာမှာနှကွန်းပေါင်း900ခန့်ရှိပြီးနှကွန်း200နီးပါးဟာရွာရဲ့အကျော်ကြားဆုံးမင်းသားညီနောင်ဖြစ်တဲ့ရွှေဖင်းကြီးနဲ့ရွှေဖင်းလေးတို့ညီနောင်ကိုရည်စူးကူးကွယ်ထားပါတယ်။ကြေကွဲပွဲရာကွန်မြတ်မှုကိုအကြောင်းခံတဲ့အုံနဲ့ချက်စာလင်ရလုပ်ကိုယနေ့တိုင်မြင်တွေ့ရမှာဖြစ်ပါတယ်။တကယ်တော့ရွှေဖင်းညီနောင်အခုလိုမျိုးစွန့်ဆောင်ရည်ကြီးမပါမိကွန်မြတ်ခရရတာဟာအုံနဲ့ချက်လေးလွတ်လို့ပဲလားဆိုတော့ကတော့တမိုင်းမှာအတိအကျမသိရပါဘူးဗျာ။